online ပေါ်မှာအဲ့လိုတယောက်ကမေးထားတာပေါ့နော်ဒီသောတာပန်ဖြစ်တဲ့သူဟာဖလားသမာဘတ်ဝင်စားတဲ့အခါမှာဒီကိုသောတာပန်ဟုတ်မဟုတ်ကိုဆုံးဖြတ်နိုင်တယ်ဆိုတော့အဲ့မှာဆရာတော်ကဘလို့ပြန်ဖြေလဲဆိုဖလားသမာဘတ်ဆိုတာကလေဝင်စားမယ်ဆိုရင်အလေးချင်းရှိမှဝင်စားလို့ရတယ်ပေါ့နော်ဆိုပြီးတော့ဖြေရင်ပေါ့အဲ့တော့တို့တွေကဒီတရားမှတ်တမ်းကိုပြန်ကြည့်ရင်ခါမှာဖလားသမာဘတ်ရေလို့မရေးထားအောင်ဒါပေမဲ့တရားထူအတိတ်ထဲဆိုပြီးအဲ့လိုမျိုးလေးတွေရေးထားတယ်15မိနစ်တို့အနာယူဝက်တို့ဆိုပြီးပေါ့အဲ့ဒါလေးကြီးပြည့်ရဲဆိုပြီးရေးထားတာလေးရောတွေ့အဲ့တော့ကိုယ့်အောင်ပြန်စမ်းစစ်တဲ့အခါမှာဒီပေါ့နော်ဒီအဲ့လိုတရားအစင်တန်းမှာတရားအားထုတ်ပြီးသွားတဲ့အခါမှာစိတ်ကပြောင်းလဲသွားတာကဒီဘွဲ့တွေကိုတော့မှအများကြီးဒါမလိုချင်တော့ဘူးပေါ့နော်ဘယ်ရောင်မှတအားကြီးမရမနေပေါ့နော်ဒီဟာတွေရဖို့အတွက်ဒီပီလာတွေပြစ်ပြီးတော့ပေါ့နော်မရတဲ့နီးလန်းနေနဲ့ယူမယ်ဆိုရင်စိတ်ကလုံးဝမရှိတော့တာပေါ့အဲ့လိုမျိုးပြင်းသွားတာတော့လည်းမဟုတ်ဘူးဒါပေမဲ့တမန်အာဇီဝနဲ့ရှာမယ်ဆိုအဲ့လိုမျိုးပဲစိတ်ကရှိရင်နောက်တစ်ခုကမရလို့လေတအားကြီးပေါ့နော်အားကြောင့်ပြောရလေနေ့ကိုမရရင်ငါတိမယ်ဆိုပြီးတော့ဘသူ့ကိုမှအဲ့လောက်ထိအစွမ်းလည်းမရှိခဲ့ဘူးဒါကြောင့်မို့လဲဘသူနဲ့မှလက်မထပ်ဖြစ်တာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ဆိုတော့နောက်ပြီးတော့အခုဖျားပွင့်ငင်းဆိုတာတကယ်ဟုတ်လားဖျားတွေကဘာလို့ဒီတနိုင်ငံထဲမှာပဲဗုဒ္ဓကာယာမှာပဲအမြဲတမ်းပွင့်နေဆိုတော့ဟုတ်လို့လားဆိုပြီးတော့မယုံသင်္ကာရင်ဖြစ်တယ်ဆိုအမေကပြောတယ်နေနဲ့မယုံနဲ့ပြောတယ်ဒါပေမဲ့နေအမြဲတမ်းဖျားကိုပဲအိမ်မက်ထဲမှာတော့မှတခုခုဖြစ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတိုင်ငံတရဏံကိစ္ဆာမိဆိုတာကအိမ်မက်မှာတော့မှမမေ့ဘူးပေါ့နော်နောက်ပြီးတော့ဒီဘုရားတရားကိုလည်းမေ့ပြီးတော့ဘလို့မှနေလို့မရဘူးပေါ့နော်အဲ့ဆိုနေရတဲ့ပညာစရိုက်ဖြစ်နေလို့ဝိစိတ်ကိစ္စကြီးတွေ့နေရနေရဲ့မသိစိတ်ထဲမှာကြာတော့ဒီတရားဟောဒီယေနာသုံးပါးကိုယုံကြည်ပြီးသားပေါ့နော်နေရဖြစ်နေပြီဆိုတော့အဲ့ဒါလေးကတော့ဒါမှန်နေ